လိုက်ရင်နဲ့ပိုင်ပိုင်နိုင်တယ်ဆိုလိုက်ချက်ချနိုင်တာကိုပဋိဝေဒဉာဏ်လို့ခေါ်တယ်ခန္ဓာကပြရတဲ့အချိန်မှာပိုင်ပိုင်နိုင်တယ်ဆိုလိုက်ချက်ချနိုင်တာကိုဘာလဲလဲပဋိဝေဒဉာဏ်ပါဗျာအဲ့တော့သစ္စာကိုသိဆိုတဲ့နေရာမှာဒီလိုဉာဏ်ဉာဏ်နဲ့သိရတယ်ဓမ္မတက်ကအနုဘောဓဉာဏ်ဓမ္မနဲ့ကပဋိဝေဒဉာဏ်ဒေသနာဉာဏ်အနုဒါရိဏဉာဏ်ဗေဒံတတဉာဏ်เจตนาญาณนุตตาริณะเจตนาญาณโกอัสเสชะตัตติญาณญาณติเวทนาขันธ์ตวนตตะติเยนาคะเตยานะญาณกะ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 อะระเมยะจิตตะมะเนติตะตุระกะโลกงงโมเตติสะติအမေလိုမြန်မာပြည်ကိုရမင်းတရားဝိနည်းအားလုံးကိုသိစာသိစေခြင်းရပါပဲ။အဲ့ဒါသစ္စာသိစေတာမှမြတ်စွာဘုရားကဘာသာလူမျိုးမခွဲခြားတဲ့အားလုံးကိုသိစေခြင်းတာနော်။မှန်ပါဗျာ။အဘုဒ္ဓဘာသာမှာသစ္စာသိစေခြင်းတာဒီလိုမဟုတ်ဘူး။ဘုရားရဲ့တက္ကသနာနဲ့ပြောမယ်ဆိုတော့မထေရိကောသနာအစိတကိတ္တကမ္မလာသိစေဘုရားနာကတ္တမနိဂါရနာတာဘုဒ္ဓသင်္ဆေဒုလတ္တဘုဒ္ဓအစားနဲ့ဒိဋ္ဌိဆရာကြီး6ရပ်တည်းရဲ့တည်းအဲ့ဒီလိုဒါသာဝကလေးအပေါ်မှာလည်းများရှိကုရမေသစ္စာသိနေတာပဲဒီကနေ့ဖြစ်စရာနဲ့ပြောမယ်ဆိုဗုဒ္ဓဘာသာဝင်မှာမှာခရစ်ယာန်အစ္စလာမ်ဂျေမဟာမေတ္တေဘာသာဝိမုတ်တိအစရစဉ်အပြီးဘာသာမေတ္တေအရဟတဝါအာလုံးများရှိကုရမေကြီးကိုကြီးညိုဒီပစ္စေကြီးညိုဒီပစ္စေလေးစားဒီပစ္စေမလေးစားဒီပစ္စေမြတ်စွာဘုရားကသူ့ကိုဖျားရပြီးအတိမပြုတည်ပစ္စေမပြုတည်ပစ္စေမြတ်စွာဘုရားကတော့တတ္တဝဝိနည်းအာလုံးအနန္တမြို့မကွာချာပဲ။ဟာဗမာတိုင်းသားပဲ၊ကရင်တိုင်းသားပဲ၊ရှမ်းတိုင်းသားပဲ၊မွန်တိုင်းသားပဲစသည်အားဖြင့်ဗမာကရင်ရှမ်းပလောင်ရခိုင်စသည်အားဖြင့်ဒီလိုအမိနာမမကွာချာပဲနဲ့အကုန်လုံးတိုင်းသားအားလုံးကိုသစ္စာသိစေခြင်းပဲ။ဗုဒ္ဓဘာသာ၊ဗြဟ္မာဘာသာ၊အစ္စလာမ်ဘာသာ၊ဂျေဘာသာ၊မဟာပိရိဘာသာတွေလို့ဟောပါနဲ့။မြည်ဒီဘာသာဝင်ဆိုအားလုံးကိုအဲ့လိုဘာသာလူမျိုးမခွဲကြဘဲနဲ့ဘာလို့လဲဘုရားရှင်ဘုရားမြတ်သစ္စာသိသိကျင်တာလေသစ္စာတရားဆိုတာကပ္ပဉ္ချံရေတရားသစ္စာတရားဆိုတာဘာလဲဘာသိသိကျင်တာဗျာကပ္ပဉ္ချံဉ္ချံစေတနာတာဘာသိသိကျင်တာသစ္စာသိသိကျင်တာဗျာသစ္စာသစ္စာဆုံးမမှန်တယ်ဘောမနောင်နောင်စက်တိုင်းကောင်းဤဆိုရတဲ့အဲ့တော့ဓမ္မလူတွေကခဏနေကိုစီကုံကတူစီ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 ဉာဏ်ဆုံးသစ္စာသိအောင်ကြိုးစားနိုင်လို့လုပ်ရလို့လားလုပ်ပါရဲ့ဗျာသစ္စာတရားရဲ့ဥဋ္ဌိကရည်ရည်ရည်တဝါလောကကြီးဘာဖြစ်ခြင်းလဲလဲတရားဗျာဒါမြတ်စွာဘုရားမေတ္တာကရုဏာအလုံးစုံချီးမားတော်မူတဲ့အတွက်အာလောကတရားဝိနည်းရတဲ့သစ္စာသိစေခြင်းနဲ့ဒါကြောင့်လို့လည်းဓမ္မစကဘောဓကမြတ်တမစပြီးတော့မှတန်တော်ကနေတဲ့ဒုက္ခအရိယသစ္စာပရိညာတံတိမေဘိကဝေဘိကဝေจิตတံမေဒုက္ခသစ္စာဟရိဒုက္ခသစ္စာကိုပရိညာတံသိအောင်လို့ပြာစေတံမေဒုက္ခသစ္စာပြောလို့ပြာပြောပါလေဒုက္ခသစ္စာပြောပါဗျာပြန်ပြောပါအောင်ပါလေဒုက္ခသစ္စာပြောပါဗျာဒုက္ခသစ္စာသိအောင်လို့ပြာအဲ့တော့မြတ်စွာဘုရားရှင်ကတော့ယောဂရဘုံဘုံကအားလုံးအချင်းတန်းရင်မတိမ်းနိုင်ပါလားပြေပါဘုရားခိုင်တဲ့ဘက်ကဒီဘက်ကအပင်ကြီးခွေးပြစ်ချင်လားလေပြစ်ချင်ပါဘုရားခွေးပြစ်ချင်လားလေပြစ်ချင်ပါဘုရားအချို့ကမပြေဘူးစဉ်းစားငါခွေးပြစ်တော့မတော်ဘူးစဉ်းစားတယ်ဟဲ့ဒုက္ခရောကဒီဘက်ကတင်ပြီးခွေးပြစ်ချင်လားပြစ်ချင်ပါဘုရားခွေးပြစ်ချင်ရင်ဘာတည်အောင်လုပ်ရလဲတော်ရရအကြောင်းကြားလို့ရတာ။ဟုတ်ပါဗျာ။ကြားလို့ပြရတော့ပါဘူး။တော်ရရမတည်တဲ့ဘုရားပါဘူး။ပြည်ပါဗျာ။ဒီနေ့ဒီနေ့လူရတော့ပြရအောင်။အဲတော်ရရမတည်တဲ့ဘုရားတည်ကြီး။တည်တော့ပါတယ်ဗျာ။ပြည်ပါဗျာ။အဲ့လိုမှတတ်တယ်လေတော့ကိုခေါ်ချာ။သူများလာပြီးမောလာလို့ရတာ။အဲ့တော့မတည်သေးတဲ့လေးကြီးတင်တော့ပါဗျ
ရှောင်းတရားရေးဆောင်းတရားရေးဘုရားရှင်ကိုရောင်မြတ်ကြီးပေါ်ပေါ်ရရတရားရေးတယ်တိုက်တွင်းနေ့စဉ်တိုင်းမြတ်တရားမဟောတာဟောပြီဟုတ်ပါဘူးဗျာဒါနဲ့တော်လေးရတရားနာရတော်မှာသိတာသိအောင်ဗျာသိဘူးခန္ဓာနဲ့ရောက်အောင်မလဲသိအောင်ဗျာဒီတော့သူ့ရဲ့ခန္ဓာငါးပါးကိုလည်းသူမသိသူသားသူ့ရဲ့ခန္ဓာငါးပါးလည်းသူမသိခန္ဓာငါးပါးယုတ်တဲ့နာမဖြစ်တဲ့နေရာဒုက္ခသစ္စာရဲ့လို့တော့သူသိရလားသိအောင်ဗျာတို့ကအလုံးစုံတော့ကောင်းတော့ဘယ်ပါတော့ဟုတ်ပါဘူး။ဒီနေ့ဘာသာဝင်တော့ဘုသူစကားနားတော့ဘယ်ပါတော့ဘယ်ဆိုတဲ့ကမ္ဘာတွက်တယ်လဲသစ္စာသစ္စာဉာဏ်နဲ့တဏ္ဍာနာတောဝိပဿနာဘုဒ္ဓတာနာနဲ့လာတာတာတာလက်တာပဋိကနိယတာဂတိကောသုလသောတာပန္နမောတိအင်းမြန်ဘာသာဉာဏ်နဲ့တာအင်းဉာဏ်တော့ဉာဏ်နဲ့နေဆုံးတော့တဏ္ဍာနာပြေသောဝိပါကသောဝိပါကနာယတိတိဘုဒ္ဓသာသနေကာတနာဝိသအစစ်တိပိငါဘယယေသာဘောမိတောအစစ်တိပိအတ္တံသာဘုဒ္ဓဘာသာတိပိတို့တရာကောင်းတဲ့ဘုဒ္ဓဘာသာအစစ်ဖြစ်ခြင်းနဲ့ဆိုရင်ဉာဏ်ပေါင်းညာရအောင်ထူသာရမယ်ဉာဏ်ပတ္တဉာဏ်ပေါင်းညာပါဗျာအဲ့ဒီဉာဏ်ပေါင်းညာကဘာတွေလဲဆိုတော့ဓမ္မတဲ့ကြောင့်ကျိုးဟုတ်ပါတယ်။အော်ငါဒီလိုဤသွားလို့ပါ။
င်သားဖြစ်ဖြစ်ပါရဲ့လားလို့ငါမသိချင်ဘူးဗာမကွာမသိတာကဝိညာဉ်ပါဗျာသိတာကဝိညာဉ်ပါဗျာဒီလိုနဲ့ငါဝိလို့စရိတ်တက်ပြီးလုပ်လိုက်တာကအမေဇနေမြတ်လူတန်းတဲ့ဒီကုသိုလ်ကောင်းမှုကြီးအစဉ်တန်ကုသိုလ်ကြီး
တရတဲ့တရားပဲကုသကံဒီကုသကံကိုတရားနေရင်ကနေတော့ဟောကတာဆိုရှင်ပြတ်လာနေတယ်ဒီကောင်လေးကတော့တို့အဲ့ဒါပြန်လေးရတယ်ဟာဟာမရှိမင်းကြီးလည်းနေမှာဟာမရှိမင်းကြီးလည်းနေမှာဆိုတော့အဲ့ဒီလည်းတဲ့တာလေးကိုတရားနောင်လာပြတော့ဆိုတင်လက်ပြီးတော့အဝိဇ္ဇိချာပါလေပြန်ချာပါအဝိဇ္ဇိတိတ်တယ်ခင်ဗျာဘယ်လိုဝင်ခံရချေပါစားစားဝတ်တော့တော့ပေါင်းရမယ်ပြည့်စုံမှတတ်တာအဲ့ဒီတမန်မစင်တစက်လေးကြပါတယ်အဲ့ဒီတော့တဝိုင်းလို့ပြောတာတရားပါဘုရားရှိပါ့ရှင်လားဟုတ်ပါတယ်တိတ်တယ်ခင်ဗျာဘုရားမစင်လေးတစက်ကြပါတယ်တဝိုင်းလို့ရှင်ပါယောဂီတို့တတ္တလုံးပြုလို့ရတဲ့ကုသိုလ်ကောင်းလို့ရတယ်။အဲအကုသိုလ်တတိကလေးပဲဆိုတော့မှနည်းနည်းလေးပဲဆိုတော့မှချင်ပါမယ်လေ။မွေမွေလို့ပဲ။မွေမွေအကောင်တတိလေးဆိုတော့အစ်ကိုပြင်းလို့ထင်တယ်နော်။သိကြပါလား။အာရှင်နာမလေးငငယ်လေးပဲဆိုတော့မှကဖြစ်ဖို့ကောင်းဖို့မထင်မနေပါဘူးလို့လည်းသူ့မှာဒီလက်ထားလေးပညာလေးရှိတယ်။ဟုတ်မလား။ဟုတ်ပါဘူး။ဒီမှာတော့အကုသိုလ်တတိလေးပဲဆိုတော့မှရှင်တော်ဘာလို့ဒီလိုဖြစ်ရတာလဲ။ဟောပြည်ကနေတော့ပြန်ကြည့်ရအောင်။ကံကမ္မနဲ့ပြည်နေတယ်။ဘာလို့တည်ရတယ်လဲ။အဝိဇ္ဇာကိုမြင်ကြ။အဝိဇ္ဇာမြင်ကြ။အမြင်ရတယ်။ဒီကအမြင်နဲ့ခံရတာ။ဟုတ်ပါဘူး။ဒါကလည်းဒီကအဝိဇ္ဇာမြင်ရဲ့။မြင်ပါဘူး။ဒီလိုကြီးလေမှုတလား။လေမှုပါဘူး။လေမှုတလား။မြင်ပါဘူး။ခဏခါတော့များလေ။မြင်ပါဘူး။အချင်းချင်းမော။ဘုမကခါလေးလေတဲ့အဝိဇ္ဇာကျေကျေလေးကတော့ဘုရားနဲ့လွတ်ရအောင်ရှိပါဦးဗျာဒီတဲ့ဆိုလွတ်ရအောင်ရှိရလားရှိပါဦးဗျာတဲ့နာမည်တော့အလုံးတော်ပါတော့အော်ကျေကျေဆိုတော့ဘုရားကြီးကဓမ္မတူတူဘောလေးစင်ပယ်ပြီးတော့မှသုဒ္ဓရာဘောလုံးချင်းမှပြုလုပ်ပေးစေတယ်ခန္ဓာရဲ့ဥပ္ပန္နကိုအထုဆစ်စေတယ်ဆိုတာဘာကြောင့်လဲဆိုတော့အဲ့ဒီအမှုတို့ကံကျွေးကိုပယ်တတ်နိုင်တာလေဉာဏ်ပယ်တတ်နိုင်တာလေဉာဏ်လေတဲ့အကုဒုကိုအာရိတကနာနေ့စဉ်နဲ့ပြုလုပ်ခဲ့တဲ့ကုဒုအားစင်တဲ့ကံကြီးကပယ်တတ်နိုင်တယ်တူတူမှာရှိပါတော့ဒါကြောင့်ကုဒုကကုဒုတတ်တဲ့အကျိုးပဲအာကုဒုကအာကုဒုတတ်တဲ့အကျိုးပဲဟုတ်ပါဗျာရှင်းလားရှင်းပါပြီအာကုဒုကံကိုကုဒုကံကပယ်ပြီးလို့ရပါဘူးဗျာကံကိုကံနဲ့ပယ်လိုက်ရှင်းလားရှင်းပါပြီကံကိုပယ်နိုင်တာပါလို့ရှင်းအကျဉ်းတော့တတိယနဲ့ကိုအကျဉ်းခံရတယ်
我孤单啊，母亲我孤单，爹我孤单，这老水奶奶在他家了。啊，对呀，我见他来了。我，他阿姨把那那木马出晒了嘛，他平常时过那些哦，家里的。来了没说没去过了，没那个干活地了，没那个新年啊、新年对了，干的对了，对呀。新年呢对了，当然对了，当然在上头嘛，新年对了，对呀对了。没有问题，没领那啥呢？谁给你的？该干么子干么子，干钱干么子，谁给？别人老地干，不知道胡巴别。别人也是我们老的，不能带带好干活去。比如说搞木工去，也没说多干点别的，干点生嘛。别人也是我们老的，看来对人不能带。新年干新年的，比如干的比老别呀。新年的比如干干，比如干点干干点啥嘛。该干活的干不了，干嘛有点阿苦的感觉就行。别人没了阿的干不了，干嘛别呀？别人说了没理没的，干来干嘛？干搞农田去了，都不干了呀？别，哎嘛，多年都干不了，搞点干的干嘛别呀？干没？别呀，搞不了嘛，别说干点，别说摘到了，看哎嘛，我别的没事了，摘到你家了没？说了就那啥。都年个钱呢，人家大陆给他毛不？我决心呢，我决心了嘛嘞？哎呀，也蛮大陆的，可中了都年个钱呢，得有多少？少，少点了，没办法。我决心呢，哎呀嘞，少不了了。为培养你交际智慧，培养你嘞，想得美嘞，对酒面膜都爱得嘞。哎，就老奶奶那边，刚才老奶奶那边呢，就拉江苏了。江苏的。刚才老奶奶那边哪里？江苏的。江苏的，那上面嘛，看看那，看看那的，反正看看那个，路线看看嘛，老贵的嘛，就是啦。这那上面啊，其他的没有，这三地，咱们那全都搞工业没有，刚还没有没有交上面吧？说了嘛，别说了，那地，啥都干地嘛，地嘛，后来的。干的，咱们就忙不了了，就干起来。啊，那别人也别闹心了，别老在那啥干的，干的，别老在那干起来。人家说别人老忙嘛，别不干活也多，辛苦也多，是吧？本来，本来是我往牛肉去干，牛肉那些他妈的干的，吃那那些那别家买那别家吃的，啊，他妈的，他妈的，在三楼的电梯里，啥都干吧。你那里有年龄比较大的？那老偏心的那里啊，那文明班的干部也是那培养班家的培养的。那么这三个地培养班家的多啊？我话来多啊嘛，我有几十个老板，多啊几十个人，那是个体面的。这样这三个地培养班的体面，这三个地嘛嘞？培养班的体面。啊，这样别说培养，还老了呢。那个怎么不正常了嘛？边边也靠，他们那厂子嘛，穷的嘛，很难有的。哎呀，很难有的来交流呀。那培养的这个呢，不如培养会培养看别人哪来，看别人看哪来，看哪来？他说，你那现在做个森林里边的，我们这一点什么，他都不行，俺那那不行，路大不行，他也不拉不下去，我这一点看，你在那看，你说的靠你那边。哎，姐嘛，你嘛，你那家，他妈人家说了多少，人家到我那地方，这样好，哎，这样你说的这样哪，还不行，俺们那看哪里呀？可是呢，俺们路了，交住了，交住了呀！我们把那路地给交住了，有的路，对象给你们，俺路不要你们嘞。现在你不然，老人家不管对吧？不然不管了嘛，这样下都用啥了？先安的是年龄，先安的是本身我给你拿好的嘛，把那个先安的是。对了，我新年新年年月在搞那个，新年不也给咱搞了搞了？咦，蛮麻烦我搞的，我们自家不打算过年也是呀。没那么偏，新年都是呀，你新年都，对老人的年对的看嘛，搞那老人嘛搞那，对老人的对对，对了的老人的对的看嘛，滴滴念念，一一串串，奶奶。你呢？
လူများလမ်းညွှန်ဆုံးမဩဝါဒပေးတော်မူပါတယ်တရားတိတ်ကောင်းတဲ့နေပုံနော်ဥပတိတ္တတော်လားရှင်မန်းဥပမာလောင်းတယ်ဟုတ်တယ်အဲ့ဒီဘွားကဖရာကံတူပေးတယ်ဘူးနော်အရှင်အားသေကိုမြင်နေမှာလို့ပြောဆောင်းလိုက်တယ်အရှင်အားသေယေတံအဟိတုပါဘွားတိတ္တဟိတုတထာကတော်အာအင်းမောပါဒီမဟာတော်တော်ဒုညရဲ့မျက်စောကဒုက္ခမြင်နေဆုံးပါတယ်ကတော့အဲ့လိုလောကနဲ့တွေ့လာတဲ့အခါမှာစိတ်ကိုတိတိငြိငြိအေးအေးချမ်းချမ်းလေးဖြစ်ပေါ်ရတဲ့အကြောင်းအကျိုးကိုစင်ချင်ပါပြောပါလေ။ကျောင်းကိုစင်ရပါဗျာ။ဘယ်လိုပါလဲ။ကျောင်းကိုစင်ရပါဗျာ။ကျောင်းကျိုးကိုစင်ရမယ်။အကျောင်းကျိုးစင်ရတဲ့ဉာဏ်ကြီးကိုကိုမကူရင်ပြောပါလေ။ကိုကိုကိုပြစ်တယ်ပါ။ငါဘွားပါငါဘွားမဟုတ်တာ။ငါဘွားအချုပ်ကြတာငါကောင်းမိတာကိုငါကပြောမိတာကိုငါကစားမိတာကိုငါဘွားဆက်တက်လက်တော့လို့ပြောတာ။ကိုကိုကိုပြစ်တယ်လို့ဆိုတော့နော်ကိုကိုကိုပြစ်တယ်နော်ငါတို့ကငါရတယ်ငါတို့ကငါကားလို့ကိုကိုကိုပြစ်တယ်နော်ပြုလို့တော့လည်းငါပဲခံရတယ်ငါကငါချင်းဆက်နေတဲ့တရားတတတတင်တင်တဲ့ဗာလေးဒီတတတင်ပါဗျာဘယ်လိုလဲဗာလေးဒီတတတင်ပါဗျာဒီကကိုကိုကိုပြစ်တယ်နော်တတတတင်ကဗာလေးဒီကိုကိုကိုပြစ်တယ်နော်ဗျာကိုကိုထူထောင်နေတာကိုကိုချုပ်ကိန်းနေချောင်းဖွဲပြီးလို့တပွင့်ခွနဲ့ကကျွမ်းလို့ကချုပ်ကိန်းနေချောင်းပြီးတော့မှစိတ်သက်စိတ်ကြရောကလည်းဖြစ်နှလုံးသွေးကြောချင်းနဲ့ယောဂလေးဖြစ်အမျိုးမျိုးမျိုးယောဂပြရတဲ့ခါကျတော့ဟာလွတ်ချပါတတ်တယ်ဆိုရင်ဒါမျိုးတွေဖြစ်ကုန်တာဥမာအမေကယောဂယောဂလေးဖြစ်ဥမာကျုပ်ကယောဂလေးဖြစ်တာစဉ်တကျယောဂလေးဖြစ်တာခရောင်လေးတွေပြီးတော့ခြေထောက်တွေအောင်ကျိုးတွေထိခိုက်တာပဲအတ္တမတ္တအခြေခံထားတဲ့အတ္တတည်တည်ဗာလေးတည်အတ္တတည်တည်ပါဗျာဘုရားကမှတ်တာဗျာရေချောင်းဖြစ်တဲ့ရှုပ်ကိုရေနဲ့စိတ်မှပြောင်းတယ်စိတ်ချောင်းဖြစ်တဲ့ယောဂကိုစိတ်နဲ့ပြောင်းတယ်ရှင်းလားရှင်းပါပြီအဲ့ဒီယောဂရဲ့ဘာတော့တဲ့နှလုံးယောဂလို့ပါတော့ဘုံတော့ဘုံပိုင်တော့ဘုံတော့ကျုပ်ရဲ့ယောဂလို့ပါဘယ်ကလာလဲအဲ့ဒီယောဂီတွေအကြောင်းကျုပ်မစင်တင်နိုင်ဘူးကိုကိုဖြစ်တယ်ကိုပါကိုခံရတာလာပဲနောက်တစ်ခါဘုံတော့ကျုပ်ရဲ့ယောဂကနေကက်တော့လူငယ်တွေငယ်ငယ်ရွယ်ရွယ်လေးနဲ့ချိန်ကုန်တာအခုလူငယ်တွေကလည်းငယ်ငယ်နဲ့ချိန်ကုန်တာမချိန်ခံနိုင်တော့လည်းမနဲ့လည်းဖြစ်ပေါ်ညက်လည်းဖြစ်ပေါ်ပြည့်လည်းဖြစ်ပေါ်ဒီညက်တဲ့ဉာဏ်နဲ့ကမှမသွားတော့ဘူးညလုံးကလည်းတော့ပြတ်အောင်စားလိုက်တာပုံတော့ကကျန်တယ်ကျန်တဲ့ဟာအတူတူရှိတော့တယ်ဒီအားလုံးတော့ဒီကိန်းတော့ကျန်တော့တော့တော်ပြီဒီမှာချိလို့ရတယ်သူ့နိုင်ငံရေးလူမှုရေးစီးပွားရေးပညာရေးကျန်တာရေးဘာမှမမေ့တော့တာတော့လုံးဝတော့တကယ်တော့စေနာအောင်လို့တက်လို့ဝယ်ရတယ်ဘာမှမလုပ်တော့မကြည့်အဲ့တည်းသူတားနေကိုတားနေကြက်ခတ်တယ်အဲ့ဒီအမြင်နဲ့ကစားတယ်ကလေးဖေဖို့ကလည်းမျက်နှာတော့မခေါ်နိုင်ဘူးယောက်ျားလေးမိန်းကလေးမိခင်ပါတယ်ဘာလို့ငယ်ငယ်လူကြည့်တတ်ကြလဲဦးကြောက်ကြောက်နေတယ်ပြီးတဲ့အခါကျတော့ဘာဖြစ်လို့လဲစိတ်တိုင်းကြတယ်ဖြစ်လာတာဘေးတိုင်ဘူးပြီးတော့ပေကုန်ပေသွားလို့ပြောတယ်ဟုတ်လားဘေးတိုင်ဘူးပြီးတော့ပေကုန်ပေသွားဟမ်ဟာဘာလဲဘယ်လိုဒီယောဂဝိညာဉ်ကလည်းဖြစ်တာလဲဒါကြောင့်အကြောင်းကျုပ်ကိုမစင်တင်နဲ့အော်အကြောင်းကတော့ကျုပ်ကဖြစ်တာတော့ကိုယ့်ကိုပြစ်တယ်လို့ပါလေအကြောင်းရှိပါလားဟာဒီလိုမှနားမလဲသူများကဘုကောင်းချောင်းငါတို့ခါရောဒီကောင်းချောင်းငါတို့ခါရောဘုကောင်းမလေးချောင်းဒီကောင်းမလေးချောင်းဘိုးဘွဲ့တယောက်ဒီဘွဲ့တယောက်သူများလည်းငုံထိုးလို့ပုံပြနေဟမ်ဘုလူကဘာနဲ့ဒီလူဘုကောင်းဘုလူတက်ခါလေဒီလူပြစ်ပါနေတယ်ဘယ်တော့မှမပြီးနိုင်တော့အဲ့တော့ပြစ်သူကတခြားခံရသူကတခြားတို့ဒီပါလေဒါအစစ်လက်တော့ဘုရားတဲ့မလာတာ။အစစ်လက်တော့ဘုရားကိုကျွန်တော်ရှင်းပြရမှာဒုက္ခမိမိပြုလို့မိမိရတာ။ငါဘုရားစီကိုကြည့်ယူဘုရားဘုရားတော့ဖြစ်တာ။ငါတည်ယူယူတဲ့ဘယ်လိုပြုလို့လည်းမိမိခံရလည်းမိမိဆိုမိမိချင်းဆက်နေလို့ဗာတိတိတဒ္ဒနာတိပါဘုရား။အတ္တနာတိကကိုယ့်ကိုတေချောင်းကြံတဲ့အစ်တရားပါလား။စိတ်တက်ကြရတော့ဖြစ်လာ။အုံနောက်မိသားရောက်နေတော့ဖြစ်လာ။အုံနောက်ချက်နေတော့ဖြစ်လာ။နှလုံးတွေးချောင်းချင်းနေတော့ဖြစ်လာ။အာယုဇောဆိုင်နေလာကြတာချိတယ်တော့ကြတာသူရဆိုင်တာအဲ့တော့ဆောက်တာအဲ့အဲ့လိုလိုဖြစ်သွားတယ်တော့ဘာနဲ့ပါကိုစင်နေလိုက်တော့အကြောင်းနဲ့အချို့ဒီကပြောရတယ်တော့အကြောင်းနဲ့လို့ဆိုနေပါဒီကြောင့်သူ့ကိုမစင်ချင်တော့ကိုကိုကိုပြစ်တယ်တော့လားဟောငါ့ဘာသွားမိလားငါ့ဘာတွေ့မိလားတော့ကိုကိုပြစ်တယ်တော့ဒီကလားဒီကိဒါမျိုးရှိနေမှာဒုက္ခသူမှပြစ်လို့မမြင်ရတာငါပြစ်တယ်အဲ့လိုပြရတယ်ယူနာပြုတ်တူကတခြားခံရတူကတခြားဆိုတော့ဥစ္စာတိတိပြဒါ
တဏ္ဍာန်သူများကြည့်လို့ငါပုခတ်လက်ခတ်တိတိတန်ပုခတ်လက်ကြည့်တာအုပ်စီတာတွေကလည်းအုပ်စီတာတွေရဲ့လက္ခဏာတဏ္ဍာန်တွေကပုဂ္ဂိုလ်တဏ္ဍာန်ရှာတာပုဂ္ဂိုလ်တည်ဆောင်ချက်မှာကိတိမံပုခတ်ချက်ကိုအပိတိတာဗာမိတို့လည်းတော့ပြင်တာဝါစေတော့ပြင်တာတခါမှခုံချတာအဲ့တဏ္ဍာန်တွေကြီးဟိုအုပ်စီတာတွေကတော့ဟိုလက်လိုက်ရမ်းတာသူများတို့ကလည်းရှာဟိုခေါင်းကဒီခေါင်းကဟိုခေါင်းကဘိသံပြပါစားဘိသံတိမနောဒုစရအပေါ်ရှိတယ်ကွာတည့်ရဲမှာလည်းကောင်းမနေရဘူးအမြဲကောင်းနေရတယ်ဘယ်လိုတည့်ရဲကောင်းဘယ်လိုတွန်လိုက်ရကောင်းဘယ်လိုချလိုက်ရကောင်းဘယ်လိုနှက်လိုက်ရကောင်းဘယ်လိုပြင်းလိုက်ရကောင်းတဏှာလည်းစဉ်းစားတယ်ကွာသူများရာသူသူများအာနာသူများပါပါသူများစီးစိတ်သူများသိက္ခာသူများမိသားစုဘယ်လိုဖြိုးရမလဲဘယ်လိုချစ်စီရမလဲဘယ်လိုတွန်လိုက်ရမလဲဟာမိဘတော့တယ်ကွာတော့မနေတော့တက်နေတော့တို့နိုင်ငံကြီးပုဂ္ဂိုလ်ရဲ့ပါပါပါဘုရားစဉ်းစားအုပ်စိတာဒိဋ္ဌိကြီးပါဘာတွေကြီးလဲအုပ်စိတာဒိဋ္ဌိပါဘုရားအမင်းတို့တို့လိုကြည့်ရတယ်ဘာနဲ့ကောင်မစင်နေတာလဲသာဓုပါဘုရားအဲ့ဒါပဲလို့တရားကသူမမားဘူးတရားကသူမမားဘူးလေဒါအမှားကြီးကြီးလို့ပြတာစေခြင်းတို့တရားလဲသွားလို့ဒါလည်းဆိုကြတာအေးလောကနဲ့ပြည့်တယ်ပြည့်တယ်မိမိတို့ကအပြည့်ဘာနဲ့ပါလို့စနေရလဲ။ဘာလို့စနေရလဲ။ဒီကုက္ကုတိတိယတရားတရားကိုတိတိကဘုခဏနေရင်ဘုရားတရားတရားကိုသူကတော့ကြည်တတ်နေပါလား။ဘယ်ဟာပေါ်နေတာလဲ။ဒါဘာနဲ့ပါလို့စနေနေလဲ။ဘာလို့စနေနေလဲ။ကျောင်းတူတိရဲ့ညံတော့ပြောတာ။တရားလို့တို့ရဲ့အရာရာအမှတရားကိုကုသဖြစ်နေတာနဲ့။ဘုမနဲ့အနန္တတိကျေးဇူးရှင်တဲ့ကျောင်းဘုရားဆိုတဲ့အဘိမံကဘယ်မှာတွေ့ရမလဲငါ့ကိုအချောင်းပြစ်ပြီးတော့မှအော်ဓမ္မနဲ့အမြတ်ဆုံးမှုဆိုတော့ပြန်ပြန်ဘာလို့လဲဆိုတော့သူတော်ကောင်းရဲ့နှလုံးသားကိုနေအေးစေချင်လို့အဲဒီမဲ့ရုပ်ရောင်ကတည်းကအမေဘယ်လိုချောက်ချောက်လေးကိုပြမှာဖြစ်တာအမေဘယ်လိုချောက်ချောက်လေးကိုပြမှာဆိုတော့တဲ့မေတ္တာကရုဏာဘယ်လိုပဲရုပ်ရောင်ကတည်းကငြိမ်းချနေတဲ့သူတော်သူတော်ကောင်းကိုကိုယ်နဲ့ကိုကိုယ်တိုင်ကလည်းငြိမ်းချချင်မှာဖြစ်တာရှင်းမရှင်းလားညံဒီက
တဲ့ကာယန္တရာသစ္စာကိုသိတဲ့ဉာဏ်မောပါဉာဏ်လဲသစ္စာပါဗျာဒီသစ္စာကိုသိတဲ့ဉာဏ်မောပါဉာဏ်လဲသစ္စာပါဗျာသစ္စာကိုသိတဲ့ဉာဏ်မောပါဉာဏ်လဲသစ္စာပါဗျာဉာဏ်အခန္ဓာကိုယ်ကနာမည်ကြက်ကြက်ပေါ်လာနေရတာချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဆင်းရဲတယ်ဆိုတော့ချင်းရောက်ခံလာနှိမ့်ဆက်တာနှိမ့်ဆက်ဒုက္ခတတ္တသဇာတိလည်းနဲ့တော့ကိညာပုဂ္ဂိုလ်ဉာဏ်တာမပတ်အမြဲနေစေတက်တဲ့တဲ့သဘောတိကတော့ခြေသားရှင်လို့ခြေသားရှင်ရဲ့ခန္ဓာကိုယ်တက်မှာခေါင်းညာကတ်လိုက်ခေါင်းကတ်တာလေးကိုကြည့်တော့နေဆက်ပြန်ပြီလို့ဆိုပြလာတယ်။ဟောခေါင်းညာကတ်လိုက်တယ်လို့ဆိုပြမယ်။နေဆက်ပြန်ပါဘုရား။အာဇိဉာဏ်နာပါယ်။နေဆက်ပါဘုရား။အာဇိဉာဏ်နာပါယ်။နေဆက်ပါဘုရား။ဘုရားဉာဏ်အောက်လာယ်ဘုရားရှင်ကိုယ်တော်ကြည့်ဟောတာဟုတ်လား။
ူတော့ပါလို့လားထားလိုက်တယ်ကွာမနက်ကြီးရေးချင်တာတောက်ဆောင်လို့ခေါ်တာဘုန်းကြီးတို့တရားဝင်ပြန်ပြီအာတရားဝင်ကလားဖျောင်းမတရားဝင်လဲအေးကဲရှာစားပူစားတောင်းစားတာတော့တတလုံးပြီးမှမိစ္ဆာတယ်မဟုတ်ဘူးနေတယ်နဲ့ဒီလိုချက်လို့ရတယ်ဒီလိုနေရတာပဲကဲဘာပဲပြုလို့ဖျားရဲ့တရားဝင်ကကြုံတရားနာမေတရားဝင်ကနားလိုက်တော့ရုပ်လို့လူပြောဝင်လို့လက်ရှိရတယ်တရားနာနေတယ်ဟိုရေအိုးမတည့်တော့ဟုတ်တာပေါ့နောက်ဆုံးကတရားနာဖျားရှိလို့နဲ့တရားဝင်ပါတရားဟောပါဒီရည်ရွယ်ပါတရားဟောဆရာပါဘုရားခန္ဓာပေါ်ပါရအောင်ဟောလားမရပါဘူးဘုရားဒီလိုဒီလိုဒီတော့ဘုရားမှာလည်းခန္ဓာပါလားပါပါဒီလိုဘုမုံကလည်းခန္ဓာပါပါပါခန္ဓာအခြေပြုလို့ဘာနဲ့ပါလဲဘုရားဗန္ဓမင်းသူ့ရဲ့တရားနာနေတဲ့ခန္ဓာတော်ကနာတို့ပြင်ကက်ခဲ့တဲ့သဘောလေးကိုပြောဟုတ်လားပါပါဘုရားဝဲတယ်လို့လည်းသာလေဝဲရလည်းတော့လိုက်နာလိုက်ခြင်းနဲ့ခန္ဓာကမင်းတို့ပြောပါဘုရားပြောလားဗျာသာသိရင်နှလုံးသားမှာပါလေ
ီးကြီးကဆက်ဆက်ချင်းသားအဲ့ဒါဆင်းလာတော့ပုံငန်းအောင်ဆောင်ပြီးဆင်းလာတယ်လမ်းကိုပြန်ပြောဟာခင်ဗျာမဲလူလူပြောလို့ပါလားကျောင်းကအတိတ်ကပညာကိုနှိစက်ကြတာကျိုးယောဂထူတာပေါ့ဗျာတက်တာအချောင်းကျိုးပေါ့ဟောခင်ဗျာတောင်းစားနေတာမွဲလို့မွဲလို့ဗျာခင်ဗျာကျောင်းကအတိတ်ကဘယ်မှမလုပ်ကြတော့ဘူးဗျာအတိတ်ကမလုံမတက်မပေးကြတော့ပစ္စုပ္ပန်မှာ6ခန်းတာပေါ့ဗျာဒါကြောင့်မလုံမတက်မပေးကြ6ခန်းဥစ္စာလို့စွန်ကျဲလေတော့ဖြစ်ပါတော့ကောင်းလုံးကျွဲဝလုံးနှိစက်တာခြင်းတဲ့ကိုပြောသူယောဂဆိုတဏှာစိတ်တွင်မနေနေခြင်းရှိယောဂကိုကိုယ်ကမြင်တော့ဓမ္မကပါဠိတော့တော်ရရတာသူ့ဘာကိုဒီမှာသွားကြည့်ကြတယ်အကုန်လုံးသူ့ကနဲ့တရားရှိခိုးတဲ့အမေကြီးကောင်းတော့ပါတယ်ကောင်းပြီလားတော့အဲ့တော့သူအားလုံးကတော့အကျိုးမေးမှန်းနဲ့အလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအဲ့ဒါနဲ့ဟုတ်တယ်ကျုပ်ကအဲ့ကမလုပ်ကြတော့ဘာရတာပေါ့ဗျာအဲ့ဒါကသူများကိုနှိမ့်ဆက်ကြတော့ရုပ်ကထူတာတော့ဗျာဒီများသူများမင်းမင်းကျုပ်ကြီးကိုလည်းခင်းနေချစ်တယ်ခင်ဗျာယောဂဝိညာဉ်နဲ့အော်ဘုရားမြတ်ခင်ဗျားလည်းတက်စရာရှုရတယ်နော်ဒီမှာခင်ဗျားတဲ့တော့ပေါ့မလားခင်ဗျားနဲ့ကျွန်တော်ကဘုမတွေ့လို့ပါဗျာခင်ဗျားတဲ့တော့ပေါ့ဒီတော့ခင်ဗျားတွေ့ရပါလို့ကျွန်တော်ဟောခင်ဗျားချက်ကခင်ဗျားမြင်တဲ့အတိုင်းချက်တော့ဆက်နေတယ်နော်ကျန်တဲ့လောကစိတ်တွေတော့အမှန်ရှိနော်ခင်ဗျားတွေ့ရပါလို့ဟောတခြားတော့ခင်ဗျားတို့ပဲလားအာချုပ်တရားကလားအာချုပ်တရားကလားအေးအဲ့ကမြမကူတရားဟုတ်တယ်တရားဘုရားမဟုတ်ဘူးပြောကမြမနာမည်ရသစ္စာတရားကိုနှိမ့်နေတော့တရားမဟုတ်ဘူးပြောဘုကမြပြည့်ရတယ်တရားရတယ်ဒီမိသားစုကတရားပြည့်တယ်မလားအဲ့ဒီအေးတတ်တာကပုံကြီးကတော့ညာတတ်တယ်ညာပါတယ်တူကြီးညာလားကတော့ဒီလိုပေါ့အဲ့ဒီတုံးကုန်းတော့စကားဗုဒ္ဓသာအဝန္နဓမ္မသာအဝန္နသကသာအဝန္နကျန်တဲ့မြတ်သုံးပါးနဲ့ပတ်သက်လို့ Jesus မှာကျဲတဲ့သာမန်နဲ့တုံးတာ။ခင်ဗျားတို့ကျိုးရလာဥစ္စာတွေ။အဲ့ဒါနာဟာဟာခင်ဗျားတို့ကလူလူလေးတွေကဟာယူလို့ရှိနေလို့ရှိ။ခင်ဗျားပြောတဲ့အတိုင်းခင်ဗျားတို့ကြိုးချားရရှက်တာ။ခင်ဗျားတို့ကိုလူဝတ်တူလားကျုပ်တို့ဘာကိုကျွန်တော်ကမှမတရားတဲ့တာပဲ။တရားတရားတုဒ္ဒဆာကပညာရှိတွေကိုတတ်ပါ။ကျွန်မတို့ကောင်းရတဲ့ဘုရားပါရှိတယ်ဗျာ။ဟာခင်ဗျားမလူလူကခင်ဗျားဟာခင်ဗျားမလူလူချက်တာဗျာသူချက်တာဗျာခင်ဗျားအမှုလူကြီးဟာခင်ဗျားမလူလူလည်းညာတော့မှာခင်ဗျားဥပဒေချမ်းနေပြီပုံမှန်အောင်ဆောင်တာအဲ့ဒီကလူမင်းတော့ဘုရားကခင်ဗျားမလူလူတော့လည်းတော့ပြရအာရိယာရင်းချက်ပြရရှိအမှားသာမှုကိုပါကြတာအဲ့ဒီမှာတကယ်ကာပုံမှန်ရုပ်ကြီးရောက်ပြီးတော့မှချမ်းမြုပ်ကြီးပေါ်လာတာဩတကယ်ပါတယ်ပါတယ်ကြမ်းမင်းကအာမေလို့တူတယ်ခင်ဗျားညာအောင်ပါရခင်ဗျားလက်တို့တည်းကြားမင်းပြတော့ဘောပိတ်ပါလေခင်ဗျားညာရင်တမ်းတုံးမလားဆော်ပါတယ်ခင်ဗျားတို့လောအောင်ပါလားဘောပိတ်ဥပပါဘူးတဲ့ပါလေတဲ့ခင်ဗျားရဲ့ဘုန်းနမတဲ့ညာမယာရင်တည်ထားတဲ့တို့ကတက်ကြည့်နေပါလေဗျာတဲ့အဲ့တော့ခင်ဗျားရဲ့တရားတရားကိုတို့ကစမ်းသပ်ကြည့်တာပါဆိုတော့ဗျာကြားမင်းကလက်ရာတည်ပါပြီးတော့မှတခါတဲ့ဥစ္စာလေရရင်ပတ်လို့ပေါ်ကြတယ်ဘုရားဘုရားကိုလက်မှာဥစ္စာလေဗျာဒါပြည့်လို့လေရရင်ပတ်ပြီးတော့ဥစ္စာရလည်းမင်းနှလုံးသားမှာဟာတရားတဲ့ဘုရားနှလုံးသားမှာဖရားတဲ့နိုင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုဘယ်သူကရှိကုန်လဲဘုရားရုပ်တို့ဖြစ်ပြဲမဲ့ကဲ့ရတဲ့ပုဂ္ဂိုလ်ကဗျာမင်းရှိကုန်တိုက်တဲ့သူယေကဟာတဘုညာကာလာကုလဝတ္တဥပါဒံဓမ္မေနဗုဒ္ဓဘောတ္တိတေနမသာမိမာတလီရဲ့မာတုတရားမင်းပြောတာကလည်းဟုတ်လားဒီအိညာတိကောလူပေါ်မှာဒီလိုမှာသာသမိပေါ်မှာကမိယလတမြတ်မြတ်တတ်တာနဲ့ကောင်းကောင်းကောင်းမှလုပ်ခင်းနေတဲ့အိန္ဒာဥစီကိုလည်းငါရှိဖို့ပေါ့မိဘဘာကိုလည်းကိုပြန်ပြီးတော့မှကမိယလတနဲ့ခြေသူဆက်နေတဲ့သာကောင်းရတဲ့ကမိကောင်ကိုငါရှိဖို့တရဏောတမပိနေတဲ့ဘုရောငါရှိဖို့လည်းပါခန္ဓာပေါ်ညာရောက်ဖြစ်ပြဲမဲ့ကြအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ငါတရားမင်းရှိခိုးလည်းပါဟောတရားမင်းရှိဖို့ခံထိုက်တဲ့ပုဂ္ဂိုလ်လူမျိုးရှင်မရှင်လားရှင်ပါဘူးအားလုံးရောက်ပါလားဟုတ်ပါဘူးလက်ချစ်တဲ့လူမျိုးကြီးတော့ပေါ့တော့တရားမင်းကလက်ရရင်ပတ်တော့ဘာလို့လဲရှင်ပါဘူးဘာပဲလို့ရှိခိုးပါလိမ့်လို့မေး
သုံးပါးဘုရားရဲ့နှလုံးသားမှာဘာဘုရားတဲ့ဘုရားဘာဖြစ်ဉာဏ်ဘုရားတည်ထားနိုင်တဲ့ပုဂ္ဂိုလ်ကဘုရားရှိခိုးတော့ဉာဏ်ဘုရားဘုရားတဲ့အခုဒီမြန်မာကရတယ်ဘုရားနှလုံးသားမှာဘာဘုရားတဲ့ဉာဏ်ဘုရားဘုရားတဲ့ဘုရားခန္ဓာတော့ဘာရအောင်လို့ဉာဏ်ဘုရားဒီကိစ္စလေးပေါ်လာရင်လည်းနေဆက်တယ်ဒီအောင်ကလေးပေါ်လာရင်လည်းကာမကံ
ya, bir yüzyılda ne yaptı, dolamı olsun, dolayı olsun, ya, bir yama, yüzey, çatı, ya, içindeyim.